2021ဖန်နာနှစ်မှာပြည်သူတွေအတွက်ယောဂကာကွယ်နှင်းနှီးလုပ်ငန်းတွေဆောင်ရွက်နိုင်မှုအပါအဝင်ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေပုံမှုထိရောက်အောင်မြင်စွာဆောင်ရွက်နိုင်မှုသုတေသနရန်မုံငွေစက်တန်း3000ရထားတယ်လို့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးကပြောပါရယ်ဇွန်လ16ရက်နေ့ကနေပြည်တော်မှာဗီဒီယိုကွန်ဖရင့်စင်းစနစ်နဲ့ပြုလုပ်ခဲ့တဲ့ပြည်သူ့ကျန်းမာရေးဦးစီးဌာနကုသရေးဦးစီးဌာနတို့နဲ့ဆေးသုတေသနဦးစီးဌာနအကြားအသုံးချသုတေသနလုပ်ငန်းများပူးပေါင်းဆောင်ရွက်မှုပုံမှန်ကောင်းမွန်စေရေးညှိနှိုင်းအစည်းအဝေးကိုကျန်းမာရေးနဲ့အကစားဝင်ကြီးဌာနပြည်တော်စုဝင်ကြီးဒေါက်တာမြင့်ထွေးတက်ရောက်ဆွေးနွေးခဲ့ရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်ကျမ်းမာရေးနဲ့အကစားဝင်ကြီးဌာနရဲ့ပြည်သူတွေအတွက်ကျမ်းမာရေးဆောင်ရှားမှုလုပ်ငန်းတွေပုံမှန်ထိရောက်အောင်မြင်စေရေးဗန်နာငွေခွဲဝေသုံးစွဲမှုတွေပုံမှန်စနစ်ကျမှန်ကန်စေရေးယောဂကာကွယ်နှင်းနှီးလုပ်ငန်းတွေပုံမှန်ပြည်ပြင်စေရေးတို့အတွက်သုတေသနလုပ်ငန်းတွေဆောင်ရွက်နိုင်မှု2016ခုနှစ်ဧပြီလကနေ 2019-2020 ခုဗန်နာရေးနှစ်အထိသုတေသနပြုလုပ်ဖို့ရန်ပုံငွေကျပ်တန်ပေါင်း 6,000 ခွင့်ပြုချထားပေးခဲ့ပြီး2020-2021 ခုနှစ်ဗန်နာနှစ်မှာလည်းသုတေသနရန်ပုံငွေကျပ်တန်း3000ရထားတယ်လို့သိရပါဗျ။ဆက်လက်ပြီးသုတေသနတွေးရှိချက်တွေအပေါ်မူတည်ပြီးစီမံချက်တွေရေးဆွဲတာဗန်နာငွေနဲ့အရင်းမြစ်တွေခွဲဝေချထားတာတွေကိုပုံမှုပြပြင်စွာဆောင်ရွက်နိုင်ပြီးကျန်းမာရေးအရင်းမြစ်တွေကိုအလေးလွင့်နှဲပါစွာနဲ့အကျိုးရှိထိရောက်မှုရှိစွာအသုံးပြုနိုင်မှာဖြစ်ပါတယ်။သုတေသနပြုလုပ်သူတဦးချင်းအနေနဲ့လည်းခွဲချမ်းစိတ်ဖြာသုံးသပ်နိုင်စွမ်းဖောက်ထွက်စဉ်းစားနိုင်မှုစမ်းသစ်တွေးခေါ်နိုင်မှုအခြေအနေအရင်းရက်ကိုဗတ်ပေါင်းစုံရှုထောင့်စုံကထည့်သွင်းစဉ်းစားနိုင်မှုအချက်အလက်အထောက်အထားကိုအခြေခံပြီးကြိုးကြောင်းစီလျော်ဆုံးဖြတ်နိုင်မှုစွမ်းရည်တွေတိုးတက်ရရှိလာမှာဖြစ်သလို COVID-19 ကရောဂါနဲ့ပတ်သက်တဲ့သုတေသနတွေကိုလည်းဆောင်ရွက်စေလိုပြီးဆေးဝါးနဲ့ဆေးပစ္စည်းတွေဝယ်ယူမှုတိုလောင်မှုနဲ့ဖြန့်မြူးမှုကဏ္ဍတွေပုံမှန်ကောင်းမွန်စေဖို့အတွက်အသုံးချသုတေသနတွေကိုလည်းမဖြစ်မနေဆောင်ရွက်ရမယ်လို့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနပြည်သူ့ဝင်ကြီးဒေါက်တာမြင့်ထွေးကပြောပါရယ်